မင်္ဂလာပါရှင် Joy Food and Chef Kids Channel မှာအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ AAA သင်ခန်းစာ2ကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီသင်ခန်းစာလေးမစခင်မှာအတန်ဒီပေးထားမယ့်စကားလုံးလေးတွေကိုအတန်ထွက်နည်းစလုံးပေါင်းနည်းကြည့်ဆိုနည်းတွေနဲ့အရင်ဆုံးရွတ်ဆိုကြည့်ရအောင်ပါဒါလေးတွေကိုအတန်ထွက်နည်းစလုံးပေါင်းနည်းကြည့်ဆိုနည်းနဲ့ရွတ်ဆိုတတ်ပါပြီလားရွတ်ဆိုတတ်ပြီဆိုရင်တော့ကိစ္စမရှိပါဘူးအကယ်၍များမရွတ်ဆိုတတ်သေးဘူးဘလို့ရွတ်ဆိုရလဲမသိသေးဘူးဆိုရင်သင်ခန်းစာ1ကိုပြန်ကြည့်ဖို့အကြံပြုပြရစီဘာလို့လဲဆိုတော့သင်ခန်းစာ1ကိုကြည်ကြည်ညံ့ညံ့ရမှာသင်ခန်းစာ2ကိုဆက်ပြီးတော့မှသွားတာကောင်းပါတယ်ရပြီဆိုရင်ကြည့်လိုက်ရအောင်ပါဖတ်ပါကူရီပါဆိုတဲ့သင်ခန်းစာလေးကိုသွားလိုက်ရအောင်ပါအရင်ဆုံးဒီသင်ခန်းစာမှာပေးထားတဲ့ပုံလေးတွေကိုဘာလုပ်လဲဆိုတော့အတန်ထွက်နည်းလေးနဲ့ရွတ်ဆိုပြသွားပါမယ်ဒါလေးကဘာလေးအောင်ဆိုနာအေနေဘယ်လိုဖတ်မလဲနာအေနေရအေရေပါဥဘူးရေဘူးစာအာစာပါအာပါစပါစာအေစေစပါစေရေးတော့စပါစေလို့ရေးတယ်ဖတ်တဲ့ခါကျရင်စပါစေလို့ဖတ်ပါတယ်ဇာအတန်းနဲ့ဖတ်တယ်ပေါ့နော်ဟုတ်ပြီနောက်တစ်ခုကြည့်ရအောင်ဗာလေးတော့ခလေးပေါ့နော်ဒါလေးကိုလူကလေးလာဦးလူကအာကလူကလာအေးလေးလူကလေးဒါကတော့ဇေဇာအေးဇေညာအာညာနာအေးနေညနေညာဤညီလာအေးလေးညီလေးညာဤညီမအာမညီမလာအေးလေးညီမလေးဖာအေဖေဖာအေဖေဖေဖေမအေမေမအေမေမေမေဖေဖေမေမေစာအာစာကာအာကစာကလာအေးလေးစာကလေးသုံးလုံးတွဲတွေဆိုရင်ရှေ့ရစာလေးတွေနဲ့ပြည့်ပြည့်ဖတ်မယ်နော်နေရေဘူးစပါးစေလူကလေးစေညနေညီလေးညီမလေးဖေဖေမေမေစာကလေးဟုတ်ပြီဒါလေးတွေကတော့အတန်ထွက်နည်းလေးတွေနဲ့ရွတ်ဆိုသွားတာဖြစ်ပါတယ်အဲ့တော့အတန်ထွက်နည်းလေးတွေနဲ့ရွတ်ဆိုတော့မယ်ဆိုရင်ဘာလို့ ရလဲဆိုတော့ဒီစလုံးလေးတစ်လုံးမှာဘာအတန်လေးတွေပါလဲပေါ့နော်အေးအတန်ပါလားအေးအတန်ပါလားပြီးအားအတန်နဲ့ပါလာလားပေါ့နော်တရအတန်လေးတွေကဘယ်တရလေးနဲ့တွဲထားလဲဆိုတော့အရင်ကြည့်ရမယ်ဥပမာနေဆိုလို့ရှိရင်အေးတရလေးနဲ့တွဲထားတယ်ဒါကြောင့်လို့နာအေးနေရေဘူးဆိုရင်ရေမှာရနဲ့အေးတရနဲ့ပေါင်းထားတယ်ဒါကြောင့်ရအေးရေဘူးမှာကြတော့ဗအတန်လေးနဲ့ဥအတန်လေးနဲ့ပေါင်းထားတယ်ဒါကြောင့်ဗဥဘူးရေဘူးစာအာစာပါအာပါစာအေစေစပါစေပေါ့ဟုတ်ပြီဒါဆိုရင်နောက်ထပ်တစ်ခုအနေနဲ့ကကြတော့ကလေးတို့ဗာလေးတည်ထားရမယ်ဆိုတော့စလုံးပေါင်းနည်းလေးပေါ့နော်စလုံးပေါင်းနည်းလေးလည်းတည်ထားဖို့လိုအပ်ပါတယ်ဘာလို့လဲတို့ကစာအုပ်ထဲမှာကူးရေးပြီးဆိုရင်စလုံးပေါင်းနည်းလေးနဲ့ကူးရေးတာဖြစ်ပါတယ်ဒါကြောင့်မလို့ဒီဟာလေးကိုစလုံးပေါင်းနည်းလေးနဲ့ရွတ်ဆိုကြည့်ရအောင်တဝေတို့နာငယ်ရေနေတဝေတို့ရာကောက်ရေရေဘာကုံရေနှစ်ချောင်းရေဝေစံနှလုံးပေါဘူးရေဘူးတို့စလုံးပေါင်းနည်းနဲ့ဆိုတဲ့ခါကျစလုံးကြီးရဲ့အမည်တွေနဲ့ဆိုရပါတယ်နော်စာလုံးရေစပါစောက်ရေချဝေစံနှလုံးပေါပါဇပါတဝေတို့စာလုံးရေအောက်ကမြင်စေဇပါစေလာရေနှစ်ချောင်းရေလူကာကြီးရေကလူကတဝေတို့လာရေဝေစံနှလုံးပေါလေးလူကလေးတဝေတို့ဇာမြင်စေဝေစံနှလုံးပေါစေညာရီညတဝေတို့နာငယ်ရီနေညနေညာရီလုံးကြီးတင်ဆန်ခံညီတဝေတို့လာရီဝစံနှလုံးပေါလေးညီလေးညာရီလုံးကြီးတင်ဆန်ခံညီမာရီမညီမတဝေတို့လာရီဝစံနှလုံးပေါလေးညီမလေးတဝေတို့ဖောက်ထုတ်ရီဖေတဝေတို့ဖောက်ထုတ်ရီဖေဖေဖေတဝေတို့မာရီမေတဝေတို့မာရီမေမေမေဖေဖေမေမေစလုံးရေချာစာကာကြီးကတဝေတို့လာရေဝစံနှလုံးပေါလေးစာကလေးဒါလေးကတော့စလုံးပေါင်းလေးနဲ့ရွတ်ဆိုကြခြင်းဖြစ်ပါတယ်။ဘာကြောင့်စလုံးပေါင်းလေးနဲ့ရွတ်ဆိုရတယ်လဲဆိုတော့စာအုပ်ထဲမှာစလုံးတွေကိုမှန်မှန်ကန်ကန်ရေးသားနိုင်ဖို့အတွက်စလုံးပေါင်းနဲ့ရွတ်ဆိုရခြင်းဖြစ်ပါတယ်။ကြည့်ဆိုနည်းနဲ့ဆိုမယ်နေရေဘူးစပါးစေလူကလေးဇေညနေညီလေးညီမလေးဖေဖေမေမေစာကလေးဟုတ်ပြီဒါကတော့ကြည်ဆိုနေနဲ့ရွတ်ဆိုသွားတာဖြစ်ပါတယ်သုံးနည်းစလုံးနဲ့ဆိုဖို့ထပ်ပြီးတော့မှသတိပေးခြင်းပါတယ်နော်
နောက်ထပ်တစ်ခုကကြတော့ဒီမှာဘာတွေတော့လူတွေပေါ့နော်အဲ့တော့ဗာလေးလို့ပြောလဲဆိုတော့သူအတန်ထွက်နည်းလေးနဲ့ရင်ဖတ်မယ်ဇာအေးစေနာအေးနေဇေးနေခါရလေဇေးနေနောက်တစ်ခုသူ့ကိုစက်လုံးပေါင်းလေးနဲ့ဆိုပြမယ်တဝေတို့ဇာမြင်ဆွဲရေဝဆက်နှလုံးပေါင်းစေတဝေတို့နောင်ငယ်ရေအောက်ကမြင်နေဇေးနေဟုတ်ပြီဒီဘက်ကဟာလေးရတော့ခေါင်းလေးပါလုံးနေတဲ့ပုံလေးလဲဆိုတော့ငီးနေတဲ့ပုံလေးပေါ့နော်အဲ့တော့ဘယ်လိုပြောလဲအတန်ထွက်နည်းလေးနဲ့ဆိုရင်ငါအေးငေးသူ့စက်လုံးပေါင်းလေးနဲ့စီးမယ်ဆိုရင်တော့တဝေတို့ငါရေဝဆက်နှလုံးပေါင်းငေးအောက်မှာပေးထားတဲ့ဒီ4000ကွက်လေးတွေမှာပေးထားတဲ့စာကလုံးလေးတွေကတော့ကလေးတို့အဲ့ဒါလေးတွေကိုရွတ်ဖတ်ကြည့်ဖို့ပါအတန်ထွက်နည်းနဲ့ရောစလုံးပေါင်းနည်းနဲ့ရောကြီးဆိုနည်းနဲ့ရော3မျိုးစလုံးနဲ့ရွတ်ဆိုစေချင်ပါတယ်ဒါမှဒါပဲဘယ်လိုပြောရမလဲအတန်ထွက်နည်းနဲ့ရွတ်ဆိုတဲ့အခါကျရင်လေစကားကိုစာကိုမြင်မြန်ဖတ်တတ်တာပေါ့နော်မြင်မြန်ဖတ်တတ်စာဖတ်တွက်စီတယ်ပြီးတော့အတန်ထွက်နည်းစလုံးပေါင်းနည်းနဲ့ရွတ်ဆိုတဲ့အခါကျရင်တော့ကလေးတို့စလုံးပေါင်းတွေကိုမှန်မှန်ကန်ကန်ရေးနိုင်လာမှာဖြစ်ပါတယ်ကြီးဆိုနည်းနဲ့ရွတ်ဆိုတာကတော့ဒါလေးတွေကိုပြန်ပြီးတော့ဖတ်ရတာပေါ့နော်ဒါကြောင့်မလို့3နည်းစလုံးနဲ့ရွတ်ဆိုစေချင်ပါတယ်ဒါလေးတွေကတော့ကလေးတို့လေ့ကျင့်ဖို့အတွက်လေ့ကျင့်ခန်းလေးဖြစ်ပါတယ်အဲ့တော့အရှိမတင်ခဲ့တဲ့သင်ခန်းစာတွေကိုလည်းကလေးတို့ရဲ့လက်ရေးလာစာအုပ်ထဲမှာရွတ်ဆိုပြီးတော့မှခြာရေးကြည့်ပါမယ်အဲ့လိုခြာရေးပြီးဆိုရင်တော့ဒီလေ့ကျင့်ခန်းလေးကိုလုပ်ကြည့်မှာပေါ့နော်ဒီမှာရုပ်ပုံလေးတွေကိုကြည့်မယ်ဘယ်စလုံးလေးကကြတော့စလုံးပေါင်းအမှန်လဲဆိုတာကိုရွေးပြရမှာဖြစ်ပါတယ်ဒါလေးကိုလည်း comment မှာခြာပေးထားမှာဖြစ်ပါတယ် okay နောက်ထပ်တစ်ခုကကြတော့ကလေးကရုပ်ပုံလေးတွေကိုကြည့်ရမှာပေါ့နော်ကြည့်ပြီးသွားတဲ့ခါကျတော့လေ့ကျင့်ခန်းနှစ်မှာတော့ရုပ်ပုံလေးတွေကိုကြည့်ပြီးတော့မှအဲ့ဒီရုပ်ပုံလေးတွေရဲ့အမည်လေးတွေကိုစလုံးပေါင်းမှန်မှန်ကန်ကန်နဲ့ရေးပြရမှာဖြစ်ပါတယ်။ Okay ဒါဆိုရင်ဒီနေ့တော့ဒီလောက်ပါပဲเนาะနောက်တဲ့ဗီဒီယိုဒီမှာပြန်တွေ့ကြပါမယ် Goodbye